Jipa the Ninguni Neha, the Bapuedo, Nipare, the town the second October, Liene, Achayo de General, the Ninguni will be Uguay, Assistant, General online Pian Celebima, Edanago, Hoja, Pame Pipare. Ini General Tendo. Ashijado Tendo Dinamia Alongu Leve no concept Jabare Alo Jama Pioshwe Nemilo Miolimbare Pial Kingale Janarugo Amida Song Shop Nevazelo Jano Sutambare Tini Duetano Yuichi Rare Adika Chaha Amida Asintin Songni Jalo Always be ready so that Atika Cheko Jano Yuichi Tabare Eri Atika Chane Pade Bima Chanjadigo Jano Yem Pabame Parma Uso Garo Shimadi Gwenjangan in the selling a lazily Pipare Chujo they know the Pinsin Liene Jalo a Jamuga. They know Matimamado a chain night, Ludari, Juala, Leni. Now, Janjagaro, Shemagu, Krewanjan, can you selling a senator body? But the car, do the Nigu, Tadoni, Dihudo, Zuma boy, but man night, the Viro do thee, a tano do chinka Guro di Pataka Poegu, Saromu Buya, a be yanai, a chino do the Twaye, Pinsense Jinga, Alu, Shidomu, Tani ho, me shout, Jado. Dineha, the Gabalon Sanya, Wero World Communion Sunday Pibare. This is the Dangaro, Janrudi, Gababuero Nema, Yamananga, Niche Denjo, Kriya Wuntanjin, Pumpuyetana, CSSDD Adwet, General Lumwe, Bibu Yabare. The Lumwe go, Yebe, Bibe, Lebe, Sashido, a cha duka a mew, Twitchum, Kanzani ado to Miagu, Kuni Maza, Jabare, Dinileve, General, the Adwet, General Pelu Jazulo, Obia Jimare, General. Mamiolin, Mapin Sentado Aya, Ya Pipola, Ekama, Sindin, Shibu Lu Abare. In this way, General Mamiolin Tado, COVID-19, Na Yoga, the Gabalo, Piana, Dore Kama, Belulu Amle, Kayamle, Sure Yalemati, Suyin Chomcha, ye Shinibare. Ini Luhamu, General Pipola Baga, General Ascendant Pibu Belulu Jamale. General Amieda, Ascendant Pibu Yangaro, Piensimo preparation, Lure Changu. Ini Jano Pobia Dame Pibare Miolin be Mapin Simbaga Lebe General Ascendant Pitnema Hobu. Aja General Aya cutting a dread Ascendant Pibu Yan Pinsimu Kunomugu Jano Dini Poiro Nema Jano Celepobia Dame Pibare. The Chegaro
King Critopia, Bapiole solution. Tu pianlare nego, tu lematibu, Duma mati chabu, Edlu, Lulu General, ascendant, some jalo, ascendant, some jalo, Shamade, Kanina selling is a lema, lazy lema, da popia tara, General, Tuyabade. Chuja, they know the Piensenli Nijalo, Jamuga. They know Matimamado a chain night, Ludari. Juado Mulemi, you may no more, Pare. Cridovia Gongin Nangano, Patabima Pobia de Kama, a sentient people yan look at Jango. I Ubama Pian to Minja gave a red Mingla song Medrudagu Ki Uchu Subuya the root the me say Ugu Pinsembuya Piotare Eddie se unet nga udalin Pinsemu Piotare Era Joe the Ruda Joala Rekama, the Piensen, Yeshido, the root, the Minga Yaudalian, the Rudagu, Ki Uchusu, Mopune, Sure John, Yovare. O ma Piensen Tare, the root the me, Ngayao, Karo, Ruda Yaula Visurati de, the Gakauchi de. Yame Rugu Lemacanobu, they know Gamatiba, the Ga Pui Jim Shibabu. The Ajao Yadigo, Tanoro Chija Kama, Amasu, Tanoro Lusone Kama, Piensimu, Luyame, Piabare. Oh, Piensimu, Bude Luya, Miquedama, si limited habu. Ah. Yaula Mabe si Shabasha through Chinko Nane Eddie Rudagu Ki Ujusu Nena Shibabu Kulebe Crito Piaga General the Dipini Crito Pia Bene Chuala Mesura Tudamatibude Arago General Belu Jamale Sudekama Sentin Somni Jalo, Lupiobari. The John Insimuha, the Imadamabe, ascendant Pibuya, Dwep Yeji John, to the root Mintuabari. Ludia Chega became Crido, Advido Mianet Pataka, Boegu Sabuya, Insimare. The video Ruga, Kona Padore, Janjatama, Januru, Shemagu, Kriwan Kanye selling a sendema. Popia that time. Ah, the Kimia, Beniama, Pataka, Pue, Sabu, Nia, Piamale, Sudeha, Mebari. Crido, Piaga, the video Miago, the Ludulu, Lusamba, Sudima. Mima Tare Kama. No, so not a thimp in Sintado, a tech kama. Eddie Khan Yashibuya, Mapin Simene, Yabuda, a thimp in Sintado, a tech kama. Through Eddie Patakapuegu, Sajare. I don't. Puedo Sabu Yan Lebe. Today, General Tishi de Time, General Pinsemuri Pua. Monesabi, go Pinsem, Babu, Thin Home Yaga, a ching baby ma. Imoni go below Pinsem, Sabi, quack, Sabi Yedi, Pinsem,
Uri Miaji look Yaba. General Saint alone will live. General Pinsemo Puame Pipare. Ago Pipone COVID-19. The Ana Yoga at 12 Select Yoga di Kusamo Piamwamo di Yatan Dwabu General European Senegale. A master Tayame A Maven Neba a Piamatwebane Leseva Suri Jang Yadi General the Ana Yoga Mapiam Wabu General Pinsemo Puni Jimpiote. Natia Chega General Belumio Piensiamle solution. Symboluga General Yumji Lu Korean Dadimi Miha Sinjedo to Mia Pibuya Piensin Yamelo Popiatara General Tuyabare Edaga the more orders are Kanji Dudia Sao, Kanji Ning in the Sen the Septima. Obia Tade, Ea Pide. General Krian Dadmimia, Yung Jido to Mia, a thin or put Pia Dre. General Losau Naibu, Seka Anna Naibu Yangaro. General Piensemo Puame Pibare Symbolu Dima Pobiatara Emare Shuiza Medeza Teda Deza Medeza Ati Shido Deza Ati Mishido Dezamia Shibare Dame General Kian Dami Miaha Belumu Deza Pibulu Adale Solution Ati Shido Deza Tanshin Bima, Tozia, Kaundo, Dezamia, Pibuya, Lu Abadi. Ju Nigu, Kriamia, Belubio, ha, Naguro, Pianga, Dilu Atomu Bala, Tuguro, Dilu Atombu Nibala, Sudeha, Mimi Guro, Sinchimbu, Era Piagudoma, a pip. Hojine. Idema General Sinza Siaga Generuga the gay at the Shido Deza Pibila Generuga the Gaveta Shindo Dezamia Pibila. Now so a chega yeji so Tozia Kaundo Deza Pibila Tom Puya Atom Buyan Kaune Deza General Pibu Yan Lu Abare. The Lumu Tozia Kaune Deza Pima Dalin Generugo Payaga Generugo Atombu Bami Pibare. Later the checkup Symbolu Era Tanshino to Miagu Piensin Jin Luna to equip the saints that equip so that Piensin Jin go Puame. Tini Mamuro Samya go General Piensimu Puame Pipare. Mamuro Samya Pibuyan General Piensimu Mapuene General Mapilhanemu. Tini Chanza Jaw. The Matekadumia Ga General Di Mamuro Soundigo Insimu Bunibade Eddie Atino a twet, Tadanado a twet General the Mamuro Sangomia Pibuyan the Ma Nyadinjang Tekadumia Insimu Bude Yaga Imadamabe Yejiba Symbolu Ga General Hare Yunjido Dumyaha Atinogu This how Dumya Piame
ဝိညာဉ်ခွန်အားပေးနိုင်သောသူများဖြစ်ရမယ်အသင်းတော်စီလုံးညီညွတ်ဖို့ရန်တွန်းအားပေးတဲ့သူများဖြစ်ရမယ်ခရစ်တော်နဲ့တူသောအသက်တာကိုတည်ဆောက်ပေးရမယ်လို့ပြောတယ်ဒီနေ့ကျွန်တော်တို့ယုံကြည်သောသူများကိုပြင်ဆင်ခြင်းအလူငါဆိုတဲ့အခါမှာဒီနေ့အသင်းတော်ကိုတည်ဆောက်သူများဖြစ်ဖို့ရန်ကျွန်တော်တို့ယုံကြည်သောသားသမီးများကိုဘယ်လိုပြင်ဆင်မှုပြုရမလဲအသင်းတော်ကိုခွန်အားပေးသောသူများဖြစ်အောင်ဒီနေ့ကျွန်တော်တို့ကအချင်းချင်းခွန်အားပေးတာမဟုတ်ဘူးခွန်အားလျော့နေစေတဲ့အရာတွေကျွန်တော်တို့လှုပ်ဆောင်နေပါတယ်ဒါသူများခွန်အားရရှိဖို့ရန်ကျွန်တော်တို့ဘယ်လိုပြောမလဲဘယ်လိုလှုပ်ဆောင်မလဲဆိုတဲ့ဟာဒီနေ့အသင်းတော်ကြီးတကွဲတပြားဖြစ်နေပါတယ်စီလုံးညီညွတ်ဖို့ရန်ကျွန်တော်တို့ဘယ်လိုပြင်ဆင်ကြမလဲဒါအရေးကြီးပါအခရိယာဖြစ်တာနဲ့မလုံလောက်ပါဘူးခရစ်တော်နဲ့တူသောအသက်တာကိုကျွန်တော်တို့ကြည်ဆောက်ဖို့ရန်လိုအပ်ပါတယ်ဒီနေ့ကျွန်တော်တို့အသင်းတော်မှာယုံကြည်သောသူများကိုခရစ်တော်နဲ့တူသောအသက်တာကိုတည်ဆောက်ပေးနေသလားမြင်စရာရှိပါတယ်ဒါကြောင့်ရှင်ပေါလုပြောတဲ့ဟာယုံကြည်သောသူများကိုကျွန်တော်တို့ပြင်ဆင်မှုပြုရမယ် to equip the saints လို့ပြောတယ်နောက်တစ်ချက်ကကျွန်တော်တို့မမြောက်ဘွယ်တဲ့ဟောကြားဖို့ရန်လိုအပ်တယ်ဆိုခရစ်တော်ရဲ့နောက်ဆုံးအကြီးမားဆုံးသောမိန့်မာထားသောအရာဖြစ်တယ်ဒီဝါမြောက်ဘွယ်တဲ့ခရစ်တော်ရဲ့ဝါမြောက်ဘွယ်တဲ့ကိုဧဝံဂေလိတဲ့ကိုကျွန်တော်တို့ဟောကြားဖို့ရန်ကျွန်တော်တို့အစဉ်သင့်ဖြစ်ရမယ်ဒီကြောဟာငါဧဝံဂေလိလောက်ဖို့ဝါဒနာရှိတယ်လို့သာပြောတယ်ဒါပေမဲ့ဧဝံဂေလိတရားတော်ဝါမြောက်ဘွယ်တဲ့ကိုဟောကြားနိုင်ဖို့ရမိမိကိုယ်ဘယ်လိုပြင်ဆင်သလဲမပြင်ဆင်မဲနဲ့ငါဟောမယ်ပြောမယ်သွားမယ်ဆိုတာနဲ့မပြီးပါဘူးဒါကြောင့်ဒီအပေဩဝါဒစာမှာပြောတာကျွန်တော်တို့ဟောပြောနိုင်ဘူးရန်တဲ့အစဉ်သင့်ပြင်ဆင်ရမယ်လို့ဒီအပေဩဝါဒစာခန်းကြီး65မှာအစဉ်သင့်ဖြစ်ဖို့ဖဏစီထားမယ်တဲ့ဒါကျွန်တော်တို့အစဉ်သင့်ဖြစ်ဖို့ရန်တရားတော်ကိုဘယ်လိုသိရှိအောင်ကိုယ့်ဟာကိုယ်ပြင်ဆင်ရမလဲဟောပြောနေဘယ်လိုဟောပြောလို့ရှင်အခြားသောသူများရဲ့စိတ်နှလုံးကိုကျွန်တော်တို့ဆွဲဆောင်နိုင်မလဲဆိုတဲ့အရာတွေဒါစဉ်းစားဖို့ရဒါရှိပါတယ်ဒီနေ့ဒီယောမဩဝါဒစာခန်းကြီး35ကိုကျွန်တော်ဖတ်ခြင်းပါတယ်အဲ့ဒီအကြောင်းအရာကိုကျွန်တော်တို့အစဉ်သင့်ဖြစ်ဖို့ရန်ဒီယောမဩဝါဒစာခန်းကြီး35ဟာကျွန်တော်တို့ကိုစိန်ခေါ်နေပါတယ်သူရာတွင်မယုံကြည်လင်အဘေပထနာပြုနိုင်မည်တည်မချလင်အဘေသူယုံကြည်နိုင်မည်ဟောပြောတော်သူမရှိလင်အဘေသူကြားနိုင်မည်လူကိုမစီလွတ်လင်အဘေသူဟောပြောနိုင်မည်သူတို့နဲ့အညီကျမ်းစာလာဒီကငြိမ်သက်ခြင်းဤဝမ်းမြောက်စရာတဲ့ကောင်းဂျူချမ်းသာဤဝမ်းမြောက်စရာတဲ့ကိုကြားပြောသောသူဤခြေတို့သည်အလွန်တင့်တယ်စွာတကားဟုတ်
ကျွန်တော်တို့ယောမဩဝါဒစာမှာပေါ်ပြထားတာဖြစ်ပါတယ်ဒီနေ့ကျွန်တော်စဉ်းစားဖို့ရဒီမှာမယုံကြည်ရင်အဘယ်သူပထနာပြုနိုင်လေယုံကြည်တော့သူများရှိလာအောင်ဘာလို့အောင်မလဲကျွန်တော်ကြားပြောရမယ်ဟောပြောတဲ့လူမရှိလို့ရှင်ဘယ်လိုကြားနိုင်မလဲကြားနိုင်အောင်ဟောပြောတော့သူများကိုကျွန်တော်စေလို့ရမယ်ဆိုတဲ့အချက်တွေကျွန်တော်ဧဝံဂေလိတရားတော်ဝမ်းမြောက်ပွဲတည်ဟောကြားတဲ့အခါမှာကျွန်တော်ပြင်ဆင်မှုပြုရမယ်အကြောင်းအရာတွေဖြစ်ပါတယ်6ချက်တစ်ချက်ကမြချင်းဆရာယောဟန်ဟာလမ်းကိုပြင်ဆင်ရမယ်တဲ့ဘုရားထာဝရဘုရားကြွတော်မူသောလမ်းကိုပြင်ကြလော့လမ်းခီးကိုဖြောင့်စေကြလော့ရှမဿေခန်းကြီး3 ငယ် 3မှာဒီနေ့လမ်းကြောင်းတွေဟာဖြောင့်ဖြောင့်ကြီးသွားတဲ့လမ်းကရှားပါတယ်ကွိကောက်အဖို့အထစ်တွေနဲ့သွားလို့မကောင်းတဲ့လမ်းတွေဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့ကဒီလမ်းကောက်အောင်ပြင်ဆင်မှုပြုရမယ်ဖြစ်ပါတယ်လမ်းကောက်အောင်ဆိုတဲ့ဟာလဲကျွန်တော်တို့ပြောတဲ့အခါမှာမိမိကိုယ်အတွက်လမ်းကတော့အများကြီးပြင်ဆင်ဦးတက်လမ်းတွေရှောက်လမ်းတွေအတွက်တော့အများကြီးပြင်ဆင်ထားတာကျွန်တော်တို့တွေ့ရဒါမဲ့ဘုရားရဲ့ဘုန်းတော်ဘုရားသခင်ရဲ့နိုင်ငံတော်အတွက်လမ်းကိုတော့ကျွန်တော်တို့မပြင်ဆင်ထားကြဘူးပြင်ဆင်ပေမဲ့လို့အင်မတန်မှပဲအားနေနေတာကိုကျွန်တော်တို့တွေ့ရတယ်လောကမှာတွေ့ရတဲ့လမ်းကျင်းတွေအကွေ့အကောက်တွေအခက်အခဲလမ်းတွေကိုကျွန်တော်တို့ဖြောင့်ဖြူးစွာသွားလာနိုင်ဖို့ဘုရားသခင်ရဲ့နိုင်ငံတော်လမ်းကဖြောင့်ဖြူးအောင်သွားလာနိုင်ဖို့ကျွန်တော်တို့ကတကယ်ပဲပြင်ဆင်မှုပြုအောင်နေချင်းဆရာယောဟန်ကလမ်းကိုပြင်ဆင်ပါဆိုတဲ့အခါမှာဒီနေ့လူသားသည်ဖြောင့်မတ်စွာအသက်ရှင်သွားနိုင်ဖို့လမ်းကိုကျွန်တော်တို့ခင်းပေးရမယ်ဖြစ်ပါတယ်ဒီနေ့ဟာကျွန်တော်တို့လောကကိုရှုမြင်တဲ့အခါမှာဘာတွေ့ရတယ်လဲဒါလည်းဖြောင့်မတ်ခြင်းဆိုတာကြီးမရှိပါဘူးလိမ်လေကောက်ချစ်ဒါရီဒီလမ်းကအင်မတန်မှပဲရှောက်လန်းစရာကောင်းတဲ့လမ်းတွေမဟုတ်ဘူးဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရဖြောင့်ဖြူးစွာသွားလာနိုင်သောလမ်းများကိုဒီနေ့ကျွန်တော်တို့ပြင်ဆင်မှုပြုရမယ်ဖြစ်ပါတယ်ခုနှစ်ချက်တစ်ချက်နောက်ဆုံးအချက်ကဒါအရေးကြီးဆုံးပဲခရစ်တော်ဘုရားတော်မှာဘာပြင်ဆင်လဲဆိုလို့ရှင်လူသားတွေဒီလောကမှာနေထိုင်တဲ့နေအိမ်ကိုပြင်ဆင်ပေးတာမကဘူးတဲ့ကောင်းကင်နိုင်ငံအိမ်ကိုလည်းပြင်ဆင်ပေးတာဖြစ်တယ်အဲကြောင့်ကျွန်တော်တို့ခရစ်တော်ဘုရားကိုတကယ်ပဲကျေးဇူးတင်ချီးမွမ်းစရာကောင်းတယ်ဒီလောကမှာလည်းဘုရားကခရစ်တော်ကကျွန်တော်တို့အတွက်အိမ်နေအိမ်ကိုပြင်ဆင်ပေးတယ်။အိုးထာဝရနေအိမ်တွေ့လည်းပြင်ဆင်ထားပေးတယ်ဆိုတော့ဟာကိုကျွန်တော်တို့မြင်တွေ့တဲ့အခါမှာဒါခရစ်တော်ဘုရားကိုတကယ်ပဲကျွန်တော်တို့ကျေးဇူးတင်ချီးမွမ်းစရာရှိပါတယ်။အဲ့ဒါကရှင်ယောဟန်ခန်းကြီး14 ငယ် 3မှာအတိလင်းပေါ်ပြထားတယ်သင်တို့နေစရာနေရာကိုငါပြင်ဆင်မှုရသွားမယ်ငါပြင်ဆင်ပြလို့ရှိရင်မင်းတို့ကိုပြန်လာခေါ်မယ်ငါရှိတဲ့အရက်ကိုခေါ်လာမယ်ဆိုတဲ့အချက်ကဘလောက်ကျွန်တော်တို့အတွက်ဒါဝမ်းမြောက်စရာအကြောင်းရှိတယ်လေဒါကြောင့်ကျွန်တော်တို့အတွက်ထာဝရအိမ်ကိုပြင်ဆင်ပေးသောခရစ်တော်ဘုရားကို
ကျေးဇူးတင်ချီးမွမ်းကြစို့ဒါကြောင့်ဒီနေ့ကျွန်တော်ဒေသနာကျွန်တော်အရာခတ်သိမ်းအတွက်ကျွန်တော်အမြဲအစဉ်သင့်ဖြစ်နိုင်ဖို့ရာဖြစ်နိုင်နေဖို့ရာကျွန်တော်တို့ကပြင်ဆင်မှုတွေပြုရမယ် preparation ဒါပြင်ဆင်မှုမပြုဘဲနဲ့ solution ကျဦးနင်းခွဲ့နင်းကျွန်တော်တို့ဘယ်တော့မှအစင်ချောမှာမဟုတ်ဘူးဒါကြောင့်လောကရေးရာမှာတော်လကောင်းဘုရားသခင်ရဲ့နိုင်ငံတော်အတွက်တော်လကောင်းကျွန်တော်တို့ပြင်ဆင်မှုပြုမှပဲကျွန်တော်တို့သွားမဲ့ရှောက်လမ်းမဲ့လမ်းဟာဖြောင့်ဖြူးနေမယ်ဆိုတဲ့အားကိုအားပေးရင်တိုက်တွန်းရင်ဒီကုန်းချုပ်ပါတယ်ဆုတောင်းကြပါစို့ကောင်းကင်နဲ့မြေကြီးလုံးစုံတို့ကိုပိုင်သာအုပ်စိုးတော်မူသောဖခင်မြတ်စွာဘုရားသခင်ဒီနေ့ဟာကမ္ဘာလုံးမှာရှိကြသောခရိယန်သားသမီးအတွက်ကမ္ဘာပွဲတော်နဲ့အချိန်ကာလဖြစ်ပါ၏ဒီကြောင့်ဖခင်သခင်ဒီကမ္ဘာလုံးမှာရှိကြသောယုံကြည်သူခရစ်တော်ဘုရားကိုယုံကြည်သောသူများကိုကိုရရှင်ဘုရားဆက်လက်၍ကောင်းကြီးပေးသနာတော်မူပါကိုရရှင်ဘုရားရဲ့တပည့်တော်များသားသမီးများတို့သည်ဤလောကမှာနေထိုင်သောအခါကိုရရှင်ဘုရားရဲ့အလင်းဖြစ်ဖို့ရန်ယုံကြည်သောသူများအားလုံးဟာတလုံးတော်ရတဲ့ရှိဖို့ရန်ကိုရရှင်ဘုရားမဆာသနာတော်မူပါတင်ကျုပ်အနေနဲ့ဒီနေ့ဟာကေဝန်ထမ်းကြီးနဲ့ဖွံ့ဖြိုးရေးဌာနအတွက်ကျွန်တော်တို့မြန်မာနိုင်ငံမှာရှိကြသောအသင်းတော်များအားလုံးပွဲတော်ရမှာကောက်ခံရရှိသောလူငွေကိုပေးပို့ရပါတယ်ဒီနေ့လည်းပဲတတိယပြီးတကလာကိုဗစ်အချိန်ကာမှာဖြစ်တော်လည်းပဲအငယ်ဆုံးသောသူများအတွက်ပေးလူနိုင်ကြသောသူများဖြစ်ဖို့ရမှာစာသနာတော်မူပါဥပဗျာခင်ဒီနေ့ကိုဗစ်အချိန်ကာမှာဖြစ်တော်လည်းပဲကျွန်တော်တို့ပေးလူသောဤအလူငွေကိုကိုရရှင်ဘုရားလက်ခံ၍ကောင်းကြီးပေးသနာတော်မူပါဖဗျာခင်ကျွန်တော်တို့အမိမြန်မာနိုင်ငံတော်အတွက်လည်းပဲဆုတောင်းလိုပါ၏ပြည်ထောင်စုမြန်မာနိုင်ငံတော်လို့မြည်သောနိုင်ငံမှာတိုင်းသားပေါင်းစုံမြည်တင်နေထိုင်ကြပါဒီတိုင်းသားနိုင်ငံသားများအားလုံးတို့သည်စီလုံးညီညွတ်လျက်ငြိမ်းချမ်းသာရသောဖွံ့ဖြိုးသောနိုင်ငံတော်ကိုတည်ဆောက်နိုင်ဖို့ရန်မဆာသနာတော်မူပါဒီနေ့နိုင်ငံကိုအုပ်ချုပ်တာဝန်ယူနေကြသောနိုင်ငံအကြီးအကဲများရဲ့စိတ်နှလုံးကိုကိုရရှင်ဘုရားပြုပြင်ပေးသနာတော်မူပါမိမိနိုင်ငံအတွက်အကောင်းဆုံးပြင်ဆင်နိုင်ကြသောသူများဥဆောင်နိုင်ကြသောသူများဖြစ်ဖို့မဆာသနာတော်မူပါအတ္တတရားကိုထားပြီးမိမိအတွက်သာလှုပ်ဆောင်သောသူများမဟုတ်ဘဲလေအများအကျိုးအတွက်လှုပ်ဆောင်နိုင်ကြသောနိုင်ငံအကောင်းဆောင်များဖြစ်ဖို့ရန်ကိုရရှင်ဘုရားမဆာသနာတော်မူပါဥပဗျာခင်ကျွန်တော်တို့အသင်းတော်အတွက်လည်းပဲဆုတောင်းလိုပါ၏အသင်းတော်သင်သားများအားလုံးအိမ်ထောင်မိသားစုတိုင်းကိုကိုရရှင်ဘုရားကောင်းကြီးပေးတော်မူပါဤခက်ခဲသောကိုဗစ်ကာလတွင်လည်းပဲဖြတ်ကျော်သွားနိုင်ဖို့ရန်ခွန်အားချပေးသနာတော်မူပါအသင်းတော်ကိုဦးဆောင်လျက်ရှိကြသောဒီအသင်းတော်ကောင်းစီလူကြီးများအသင်းတော်မှာအဝင်စက္ကနေကြသောမမှုတော်ဆောင်များအားလုံးကိုလည်းရရှင်ဘုရားကောင်းကြီးပေးသနာတော်မူပါ
ကျွန်တော်တို့မျှော်လင့်ထားသောတာယာငြိမ်းချမ်းသောနိုင်ငံသို့ကျွန်တော်တို့ရောက်ရှိနိုင်ဖို့ရန်ကိုရရှင်ပြလမ်းပြပူဆောင်ပေးသနာတော်မူပါအပြစ်များကိုဖြစ်လွတ်ဖြစ်ရှင်တော်မူလျက်ဆုတောင်းတာကိုနားညောင်းတော်ပါမိကြောင်းကေတင်မရှင်သခင်ခရစ်တော်ဖျား၏နာမတော်နဲ့အလွန်ယူသေးစွာဖြင့်တောင်းလျှောက်ကြပါသည်ဖာဖျားအာမင်လူသားပေါင်းတို့ကိုချစ်တော်မူသောကေတင်တော်မူသောခရစ်တော်ဖျား၏ခြေစွတော်သည်၎င်းဖာဖျားသခင်ရဲ့ချစ်ခြင်းမေတ္တာတော်တန်ရှင်းသောဝိညာဉ်တော်လမ်းပြပူဆောင်ခြင်းကွယ်ကာခြင်းဆောင်ရှောက်ခြင်းနဲ့အတူဝမ်းမြောက်ခြင်းပျော်ရွှင်ခြင်းငြိမ်သက်ခြင်းစုကြည်စုမင်္ဂလာပေါင်းတို့သည်ဒီနေ့ကမ္ဘာပွဲတော်နဲ့ဝတ်ပြုကူးကွယ်လေးရှိကြသောသူအပေါင်းတို့ပေါ်မှာ၎င်းကမ္ဘာအရမှာရှိကြသောကိုရရှင်ဖျားကိုယုံကြည်ကိုးစားလေးရှိကြသောခရိယန်သားသမီးသား900ကျော်ပေါ်မှာ၎င်းကျွန်တော်တို့မြန်မာနိုင်ငံမှာရှိကြသောယုံကြည်သူသားသမီးများအားလုံးပေါ်မှာ၎င်းယခုမှစ၍ကာလစဉ်ဖြင့်တက်ရောက်တည်ရှိတည်နေပါစေသောအာမင်။